Hello, alo, mình là bạn GDC bên đây mà. Cho nó menu đấy mà cho nó sẽ đồng hóa thì sign up một bạn đi của nó. Đó là cho nó rồi dành cho dễ chỉ là chạy nhỏ của nó. Thì có là dễ chạy nhỏ của nó. Dành cho menu đấy mà thì là lý do cho nó chạy nhỏ của nó. Menu link đấy mà cho nó tốt chạy nhỏ nhá. Sign up của nó. Cho nó bắt đầu vào sign up chạy nhỏ. Đây là General to your class are nav link. Chemin to our SIGN sign. So you check it out. To see my original icon in a teaching arrow. Icon here to icon arrow to your class are FE SIGN sign. Oh, 지금 데이 쌤의 뷰야 저는 저는 지금 플러그인 하나 구체를 하래요 이메일 플러그인 하나 쌤 뷰에 이제 막 마스크 구하는 일에 있어서 저는 제보사로 저는 비행 변표 보라고 하면 지혜라 쌤 뷰고 이 뒤에 클래스가 사다가 비마 디마 I FE sign up 다음 유저 플러스 루피라 영어 sign up 로그인해요. 비행 전화 좀 찾아야 마가 sign up 비로 sign out 해야 마나. 이 소비로 마 sign out 해라요. 비로 마 I FA sign out 해요. 뒤에 클래스로 nav-link 해요. 넵링. 오케이 다리야 저를 표시하시고 그래. sign up sign out 쓰고 나. 이 메뉴를 열어봐. sign out 그 이 다이얼 사인업 좀 어떻게 해? 하? 이 메뉴가로 anonymous user 좀 어떻게 해? 야, 저런 표현이 뭐나? 다이얼 저런 비로 마 저런 security 내 변비 하는 거야. 로스로 비마 보라인 비라요. 오케이, 아이 저 사인 마 저런 도시 전에 뷰시대 뭐나? 사인 마 도시 전에가 사인 다음에 사인업만 떠지 전에 뷰시 말해 두 말해 사인업 그 떠지 전에 사인업 잘해봐 두 번에 저는 이 타임리 작피하고 저는 비나요 사인은 사인업 너도 사인은 사인업 그 외디가 다 돌아가요 아이들 저는 이 마 네크 첫째 밤에 페이지 네크 첫째 밤에 HTML sorry 저는 이제 HTML 페이지 때문에 HTML 이제 프로젝트 하고 저는 사인 나비게이션 때문에 SIGN sign up 오케이 이 페이지에 저는 우리가 사인에서 유효하게 나누시는 이 페이지에 저는 다 비교를 해요 그리고 레지스트리에 막 Edge View Controller 저는 스스로 표기대로 왜 사인을 걸으신
sign and look all the same. Set view name. Sign up over here. Sign up over here. Being registry level general can tell me. Add view controller. Sign up the coin. Sign up the collection. Set view name. Name general sign up group jump over here. ကျွန်တော်ဒီရှေ့ဆုံးมาတယ်ဒီဟုတ်มาတယ်ဘာလဲပြောခဲ့သလိုပဲ URL ဒီလိုပဲတင်လာပြီဆိုတော့လည်းဘယ်ပေ့ချ်ကိုပြမလဲပေါ့နော်ဆိုတော့ပြန်ပြီးပြောခြင်းနဲ့ခါမှာဒီ ကျွန်တော်ဒါတော့ကျွန်တော် sign up template ကိုတုံးမလားဆိုတော့ sign up မှာ template မလိုဘူးထင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာပဲ sign up မယ်တုံးမှာပေါ့ဒါပေမဲ့သူလည်း timely ကိုတုံးမှာဖြစ်တယ်ပေါ့အဲ့တော့ကျွန်တော်ဒီမှာ timely ကိုကျွန်တော်ထည့်လိုက်မယ်ပေါ့နော် timely ကိုကျွန်တော်ထည့်ပါတယ် okay အလေကောင်ချစ်တဲ့မှာကျွန်တော်ထားခြင်းတာဖြစ်တဲ့အတွက် html ဆိုတဲ့နေရာမှာလည်းကျွန်တော်ဒီမှာ css ဒီထဲမှာကျွန်တော် CSS ပြန်ထည့်ရအောင် timely ဟို template ကိုမသုံးတော့ဘူးဆိုတော့ကျွန်တော်တို့ဒီမှာ ဟို link ကိုကျွန်တော်ထည့်မယ်ပေါ့ style sheet ထဲမှာ timely ရဲ့ href နေနဲ့ကျွန်တော်တို့ဒီမှာ login လို့ပါတော့ကျွန်တော်တို့ဒီ menu မပါလဲရပါတယ်ပေါ့နော် menu မပါလဲရပါလိမ့် menu ယူလိုက်မလားပေါ့ ယူလိုက်ကြအောင်ဗျဒီ CSS ကျွန်တော်မထည့်ချင်ဘူးပေါ့နော် အဲ့တော့ကျွန်တော်ဒီထဲမှာ layout ကိုထည့်ရအောင်ပေါ့နော် layout ကိုထည့်မယ် layout decorate ဆိုတဲ့နေရာမှာကျွန်တော်တို့ layout ဖြစ်တဲ့ sign up template ကိုကျွန်တော်ယူသုံးမယ် okay ဒါကျွန်တော် sign in ကိုကြည့်လိုက်ရအောင်ပေါ့နော် sign in ဒီပေါ်မှာဒီ title တိတ်တော့မကောင်းသေးဘူးပြန်ပြင်ရအောင်ပေါ့နော် sign internship ပြပေးလိုက်အောင်ပေါ့နော် template ရဲ့ title ကိုကျွန်တော်တို့ internship လို့ပြပေးလိုက်အောင်မလောက်စလုံး series internship ဆိုတာဟို internship လို့ JDC internal for that. General the title of JDC internal. I'm so on. JDC internal is sign. All the laws are challenged by general security material. Dima general to Domini out general year. Okay, Dima general dip so you pick it out to your class or door. Oh, dip. chip ကောင်းလိုက်ပြီလား class ကိုဘယ်လိုပြင်ကောင်းလဲ container လောက်ပြင်အောင် container ဒါမှမဟုတ်ကျွန်တော်တို့ height 100 လို့ပြလိုက်အောင်ပေါ့နော် ပြီးတော့မှသူ့မှာ ဒီ x value x flex ကိုပြလိုက်အောင်ပေါ့နော် ပြီးတော့မှသူ့စီမှာ yellow ign align items justify content center လို့ကျွန်တော်ပြီးခဲ့လိုက်အောင်เนาะပြီးတော့မှသူ့ရဲ့
display height ဒီကျွန်တော် HTML class ကိုလည်း display ကို100 height ကို100လောက်ပေးလိုက်အောင်100လောက်ပေးလိုက်အောင် body ကိုလည်း height ကို100လောက်ပေးလိုက်အောင် 100% ပေါ့ဗျာအဲဒါကြီးကောင်းပါမလားဒါကြီးမကောင်းချင်တယ်ဒီထဲမှာမပေးတော့ကောင်းပါချင်တယ်ဒီမှာမပေးပါဘူးလုတ်ခဲ့တဲ့ဆိုင်းပါပဲဒီလိုလိုချင်တာဆိုတော့ကျွန်တော်ဒီညမှာတော့ ICCTI1 session ဆိုရောမှာ session ဆိုရောမှာ3 class ကို container လို့ပေးခဲ့အောင်ပြီးတော့မှသူ့ကို layout fragment နေနဲ့ကျွန်တော် content လုပ်ပေးလိုက်အောင်အဲဒီမှာတော့ကျွန်တော်တို့ h1 ဆိုပြီးတော့မှ content ဆိုပြီးကျွန်တော်ပေးပေးလိုက်အောင်နော်အဲဒီနေရာကိုတခြားသော page ရလာပြီးတော့အစားထိုးမှဖြစ်တယ်ပေါ့နော်ကြည့်လိုက်အောင်များကျွန်တော်ဒီမှာကြည့်မယ်ဆိုရင်ဒီမှာ content ဆိုတာ container ကြီးရချလိုက်ပါချလာစားထိုးပါတော့နော်ကွန်တန်ဆိုပြီးပါလေပေါ့ပြီးမှ template မကြိုက်လည်းပြန်ပြင်တာပေါ့ဗျာကျွန်တော် science သွားခြင်းနဲ့ပေါ့ science ဆိုရင်ရော science ဆိုလို့ရှိရင်ဘယ်လိုဖြစ်မလဲ science ဆိုရင် science content ပါလေပေါ့okay ဒါဆိုဒီနေရာမှာကျွန်တော်တို့ကဘာချက်မလဲပေါ့နော်ဟို SCCTI1 session ဆိုပြီးပြလိုက်အောင်ပေါ့နော်အဲဒီ class ဆိုတော့content entity ya container လုပ်ပေးမယ်အဲသူတက်မှာ th ဟို layout fragment layout fragment နဲ့ content ကိုပေးပါမယ်စစလုံးကကျွန်တော် sign လို့ပြောတဲ့အချိန်မှာကျွန်တော်ဒီနေရာမှာ sign ဖြစ်နေကျွန်တော် h1 ဆိုပြီးတော့မှာကျွန်တော် h1 ဆိုပြီးတော့မှာscience ဆိုကျွန်တော်ပြလိုက်အောင်ပေါ့နော်ကျွန်တော်ပြန်ပြီးကြည့်မယ်ဆိုစသော content ဖြစ်နေတယ်ပေါ့နော်အဲ science ပြင်ချင်းအော် science ဖြစ်လာပြီပေါ့နော်အဲသူရဲ့ height ကိုကျွန်တော်တို့ပြင်ရအောင်ဗျာဒီမှာ class ကိုကျွန်တော်ပြန် container ပေးလာရယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီညာဒီ display flex ပေးမယ်ပြင်သူရဲ့ height ကို 100% ပေးမယ်အဲပြီးတော့မှjustify contents center လို့ပြချောင်းပြီးတော့ alig and align items center လို့ပြချောင်းနော်ဘာဖြစ်သွားလဲလဲပေါ့ကျွန်တော်ကြည့်အောင်justify contents တော့သူအလေးကိုရောက်လာတယ်ပေါ့ကျွန် vertically မြောက်ပြီးပေါ့နော်အဲကျွန်တော် inspect element နဲ့ကျွန်တော်ပြင်ကြည့်လိုက်အောင်ပေါ့နော် okay ဒီမှာသူရှိနေတယ်ပေါ့နော်သူရဲ့ container ရဲ့ height ကလည်း section height ကလည်း100ဖြစ်နေရသားလည်းဘာလို့မရလဲဆိုတော့မြေတော့ပြကြောင်းနဲ့မြောက်justify alig h ဖြစ်နေတာ哦 alig and align ဆိုပြီးအောင် align item center ဟုတ်အလေးရောက်လာပြီပေါ့နော်ကျွန်တော်ဒါဆိုရင်အလေးကိုဒီမှာရောက်လာတာဟိုတွေ့ရပါတယ်ပေါ့နော်အော် okay ဒါဆိုရင်ဒီလောက်ဒီနေရာကြီးမကြိုက်ဘူးပေါ့ဒါဆိုရင်ကျွန်တော် 75% လောက်ပေးမယ်ပေါ့ height 75လို့ဒီနေ့တော့ဒါမှမဟုတ်ဒီနေ့မကြိုက်သေးဘူးဆို 50% ပေးလို့ရတယ်ပေါ့ဒါတော့ပြ bootstrap ကိုလေးတာဒါကောင်းမယ်လို့ထင်ပါတယ်ပေါ့ကျွန်တော်လိုချင်တဲ့နေရာရအောင်ဆိုလို့ရှိရင် bootstrap ဆို bootstrap 4.3 ရနေ4ကိုပြောင်းသွားတဲ့အချိန်မှာအများကြီးပြောင်းလဲသွားပါတယ်ဟိုအရင်တော့ကျွန်တော်သိခဲ့တဲ့ knowledge ဆိုတာကျွန်တော်ဆိုရင်တော်တော်လေးကိုစိတ်ဆိုးပါတယ်ဘာကြောင့်လဲဆိုတော့
ကျွန်တော် boost rate 3.7 လောက်ထိ လောက် ခဲ့ရေပေါ့နော် အဲ့ဒါကြီးကတော့ boost four ရောက်တဲ့ချိန်မှာဟိုတော့မသိတော့ဘူးပုံစံဖြစ်သွားတယ်ပေါ့ အဲ့တော့ကျွန်တော် framework တွေ လေ့လာ ရမယ် ဆိုလို့ရှင် native တွေ လေ့လာ တာ ပို့ပြီး အကျိုးရှိတယ်လို့ ယူဆပါတယ် ကျွန်တော် framework ကလည်း မြန်မာ တယ်ဗျ ဟို native ကို ကျွန်တော် အကြံ ပေး ရင်တော့ boost rate ကို တုံး ကျင်တယ် ဆိုရင် boost rate မ တုံးခင် css 3 ရဲ့ native ကို ဟို flex ဆို ဟို grid ကို ကျွန်တော် အရင်ဆုံး လေ့လာ ပြီးတော့ မှာ ဟို pure css ကိုကောင်းကောင်းလေ့လာပြီးတော့ bootstrap တော့ framework မျိုးတုံးတာတော့ အကောင်းဆုံးဖြစ်မယ်လို့ထင်ပါတယ်ပေါ့နော် ဒါမှ ကျွန်တော် ဒီနေရာမှာ css နဲ့ပတ်သက်ပြီး ဘာမှ ပြောချင်မှာမဟုတ်ဘူးပေါ့နော် ကျွန်တော် ဒီမှာ login form လေးတစ်ခုကိုကျွန်တော်ရေးကြည့်အောင်ပေါ့ Okay နေရာတော့ရပြီဆိုရင်တော့ ကျွန်တော် ဒီနေရာမှာ form တစ်ခုကိုကျွန်တော်ရေးကြည့်လိုက်အောင်ပေါ့နော် action ကတော့ကျွန်တော် shape ပေးထားလိုက်အောင် login ဒီမှာခဏထားလိုက်ပါဦးနော် ပြီးတော့မှ ဒီ form ကိုကျွန်တော်တို့ဘယ်လိုထည့်မလဲဆိုတော့ div table ထည့်မယ် ကျွန်တော်တို့ bootstrap ရဲ့ cut ကိုထည့်လိုက်အောင်ပေါ့နော် ဒီအောက်မှာ div တစ်ခုထည့်ရှိမယ် ဒီရဲ့ class ကတော့ crd cut body body လို့ကျွန်တော်ပေးလိုက်အောင်ပေါ့နော် cut body လို့ပေးလိုက်အောင်ပေါ့နော် ပြီးတော့ width ကို width ကို ကျွန်တော် 50% လောက်ပေးခြင်းတယ်ပေါ့ sorry cut ma width ကို 50% ပေးခြင်းလားဆိုတော့ ပေးခြင်း ပေးခြင်းလား background color တော့ ကျွန်တော် background ဟို inf info လို့ကျွန်တော် ပေးလိုက်အောင် ဒီထဲကျွန်တော် font ထည့်လိုက်အောင် ကလေးတို့ရလာပြီပေါ့နော် okay ဒါဆိုဒီထဲမှာကျွန်တော်တို့ဒီဆိုကြပါစို့ ဒီမှာ h3 ဆိုပြီးတော့မှကျွန်တော်ဒီနေရာမှာ name တစ်ခုပေးလိုက်ရအောင် sign အိုင်ပေါ့နော် i.fa fa sign ပေးလိုက်အောင်ပေါ့နော် ပြီးတော့မှဒီမှာ sign g n sign in ကျွန်တော်ပြလိုက်အောင် သူရဲ့ class ကိုတော့ကျွန်တော်တို့ cut title sign sorry နာမည်နဲ့ ကျွန်တော်ပါလာပြီပေါ့နော် ဟို name cut ဆိုနေ အထက်မှာ sign ပဲပေးလိုက်ပါဦး ဒီရောက်မှာသူရဲ့ class ကိုတော့ကျွန်တော်တို့ form class ဆိုတော့မလိုပါဘူးဗျ။လို့ဆိုကျွန်တော်ဒီနေရာမှာဟို div out မှာ form group ပြင်မယ်ပေါ့နော်။ form group ပြင်မယ်။ သူ out မှာ label ပါမယ်။ သူ name မှာတော့ email ပါမယ်။ form email ပါတယ်။ သူရဲ့ id ဒီကတော့ for ဆိုပြီးတော့မှ email လို့ကျွန်တော်ပေးလိုက်အောင်ပေါ့နော် form label တခုကျွန်တော်ပါတယ်ပေါ့နော် ဟုတ်ပြီ form group out မှာ label တခုရှိတယ် label out မှာ div ရှိတယ်ပေါ့နော် ပြီးတော့မှကျွန်တော်ဒီမှာ import ဒီ class ကတော့ form control ဖြစ်မယ်ပေါ့ သူ type text ဖြစ်တယ် ပြီးတော့မှသူမှာ placeholder နဲ့ ent ya enter email email နော် so ကျွန်တော်ဒီမှာကျွန်တော်ရေးလိုက်မှာ okay ကျွန်တော်တို့ဒီရေးထားတာကိုကျွန်တော်ပြန်ကြည့်အောင်ဘယ်လိုပုံစံထွက်လဲပေါ့ Oh, email ဆိုပြီးတော့မှ enter email ဆိုပြီးထွက်လာတယ်ပေါ့နော် text ကိုကျွန်တော်တို့ ဖြူးခြင်းတယ်ပေါ့နော် ဖြူးခြင်းတော့ကျွန်တော်ဒီမှာ cat body ဆိုတဲ့ထဲမှာကျွန်တော်တို့က white text cat body ရဲ့မှာမထည့်ပါနဲ့ပြီးမှ
ดังนี้เราจะต้องเปลี่ยนเนาะโอเคเสร็จตัวอย่างพี่พัสดุตัวเจนเนี่ยว่าdiff out มาเจนรู้คลาสเนี่ย from group ก็จะนุ่งเชื่อเลยพี่เรามา level ป้าเมย์ทุกไอเดียอีเมลพี่เราอย่างเนี้ยอีเมลพี่เราอย่างว่า level ป้าเมย์ทุกเย่ทุกว่า for password ใช่ไหม2 rpss 2 rg password ဆိုပြီးကျွန်တော် level တစ်ခုရေးမယ်ပြီး import သူရဲ့ type ကတော့ password ဖြစ်မယ်သူရဲ့ id ကတော့ password ဖြစ်မယ်သူရဲ့ class ကတော့ form form control ဖြစ်မယ် placeholder ကတော့그래서우리가 ENT enter 또살펴봐 so 이로마저는 UI 로리로로지요 ok 이메일에파스와드에전화와이거나비로마저는마셋로자오말해요디건에찌인에저는아얀화피다비솔루션75로병라이버야75 log on live. ဒီလိုဖြစ်လာပြီပေါ့နော်။ပြီးမှကျွန်တော်ခဏနေ data login နဲ့ sign up ပြီးကျွန်တော် security ဘက်ကိုကျွန်တော်ဆက်ဝင်ကြလိမ့်မယ်ပေါ့နော်။ဟို login sign up လုပ်ဖို့အတွက် database ကို search ဖို့တို့လိမ့်မယ်ပေါ့နော်။ခဏကကျွန်တော်ဒီမှာဟို button ကိုချေဖို့လိုရယ်ပေါ့နော်။ login လုပ်မယ်ဆိုလို့ရှိရင် button type ကဆက်မဖြစ်မယ်ဒီကတော့ဟိုအဆိုင်ကြီးရင်ဆိုင်အင်းလုပ်ပေးမယ်သူရဲ့ class နေနေရတော့ pgn pgn outline white လုပ်ပေးရအောင်ဟဲ့type ก็ sorry type ก็ submission เนาะจนเราเปลี่ยน PG เลยอ่ะPG and white ก็เปลี่ยนอ่ะยาวไปที่คลาสเนี่ยจนเราน้อมมาเปลี่ยนๆเลยยาวไปเนาะบางทีเราจะต้องไซน์อัพได้อย่างนี้ก็เลยยาวไปเนาะพี่ไซน์อัพไซน์อัพเนี่ยปูแล้วတော့ဟိုဒါတွေအကုန်လုံးကော်ပီတာကူးသွားလိုက်ပါဗျာကူးသွားပြီးတော့မဆိုင်အပ်တွေကိုထည့်လိုက်ရအောင်ပေါ့နော်ဒါမျိုးတော့ sign up လို့ပြောင်းလိုက်ရအောင်သူကတော့ဒီမှာလဲ sign up လို့လုပ်လိုက်ရအောင်အဲဒီမှာတော့ fa user plus လို့ user plus လို့ပြီးလိုက်ရအောင်ပြီးဒီမှာတစ်ခုပို့มาတော့ဟိုကျွန်တော်ဒီမှာ for name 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 enter name ဆိုကျွန်တော်ပြရအောင်အဲဆက်ပြီးမှာ sign up လုပ်ပြရအောင်အဲကျွန်တော် sign up ပို့သွားကြည့်မယ်ဆိုရင် sign up form တခုတော့ကျွန်တော်ရပြီဘောနော်ဒါဆိုကျွန်တော် sign up form ကျွန်တော်ဒီအကြောင်းလေးဟောထားလိုက်ပဲပြီးမှကျွန်တော်တို့ဒီအကြောင်းလေးကိုတင်မလဲပေါ့ကျွန်တော် materialize color နဲ့အကြောင်းလေးကိုသွားချုပ်မလဲဆိုတာကိုကျွန်တော်ပြန်ကြည့်အောင်ပေါ့အဲဒါတော့ကျွန်တော်တို့ဒီ UI တွေနဲ့ sign and sign up form လေးနှစ်ခုကိုကျွန်တော်တို့ရေးလိုက်တဲ့အပိုင်းလေးဖြစ်ပါတယ်အဲဒီနေ့တော့တော့ပါကြာညဖန်ညာရင်မနေ့ပိုင်းကျွန်တော်ဒီ9နိုင်တော့
sa to tin ya phit de de khana ni lo aib ba daw me nya long chi su de ma le chi di si ya min ne phit par de.